ကျွန်တော်သူများကန်လို့လေမှန်တစ်ခု꿰ပြီးပါပြီကင်မရာတစ်လုံးပြုတ်သွားတော့လဲ900ပေးရတယ်စိုင်းတော့ကိုလည်းကျမ်းမမြောက်ဘလောက်လဲအီဟာလားအေး90နဲ့အေး90နဲ့ဟုတ်တယ်နောက်ဒီကရိုရပါလားနောက်ဒီကရိုလားမပါဘူးကိုလေဒီကရိုလားအကုန်ခေါထိုးပိတ်ခေါထိုးပိတ်ပါဗျာဟုတ်ကဲ့ပါဗျာမင်္ဂလာပါကိုလေးရေတဲ့အမကိုမင်းသားကြီးပွဲပါဗျာလောက်ထဲအားပေးနေတယ်အေးလို့ကိုမင်းသားကြီးပွဲဆိုတော့ view တွေတက်တယ်ဝါခဏလေးဗျာဟုတ်ကဲ့ပါဗျာပွဲစားပြီဗျာဟာကိုဘမဲ့ကြိုက်တယ်ဒါလေးဘန်းကောင်းတယ်ဒူလေးဟာ38ပဲလားဝါဟုတ်ကဲ့ပါဗျာကြေးတယ်အခုဆိုတော့38ပေါင်နေပါပြီဗျာဟာကြိုက်တယ်ကိုဘမဲ့ကြိုက်တယ်ဒါလေးဟာဟဲ့အောင်ရေငုံပြစ်တွေပါလားငုံပြစ်တွေပါလားဟာငုံပြစ်ရင်တော့ကိုလေးဘာလို့ငုံပြလဲ။ဘာလို့ငုံပြလို့မရအောင်အရင်နဲ့တန်ကြာလို့ဘာလို့လဲ။အဲ့လိုလောက်ပါ။ဒီ discount တရားရုံပေးကနေပြန်နေတော့ဆူလိုက်ပါလေနော်။ကျွန်တော်ကိုပကံကိုဖုန်းလေးကင်ပေးပါအောင်လို့တဲ့။ shine လေးတဲ့။ဟုတ်ကဲ့ဗျာဗျာ။ဘောပွဲကြောင့်ကိုအနီစီးမကြောင်ရတယ်ဗျာ။ဟုတ်ကဲ့ဗျာဗျာကျွန်တော်ကိုမင်းသားကြီးကမင်းသားကြီးပါဗျာ။ဟုတ်ကဲ့ဗျာဗျာ။ကိုမင်းသားရက်ခရိုကိုကျွန်တော်ရှောင်ရပါမယ်ဗျာအနောက်နေပြီးတော့။ကိုရေးပါဗျာကျွန်တော်ဟုတ်ကဲ့ပါဗျာကုသကျဲတော့1800ရတယ်ဗျာဟာစပိတ်ကြီးရတယ်ဗျာတကယ်ကြောက်ဘာကြီးလဲတန်ထွက်လာကျွန်တော်မင်းသားရဲ့စပိတ်ကိုအပြင်မှာတကယ်မြင်ပြီးမှပဲငါးပဲညို့တော်တော်သွားပါတယ်ဗျာ30ခွန်ပါဗျာကျဲရတော့ဟာကောင်းပါလေဗျာစာပင်နဲ့နေစာပင်နဲ့နေဒီပွဲကတော်တော်မှပါဗျာဒီဖွဲ့ဒီဖွဲ့ဒီကိုမင်းသားကြီးကငါးပဲနေဟိုကတော်တော်ကောင်းပါလေဗျာโอเคပါဗျာလက်ထရီပါဗျာပွဲကများပါဗျာလို့ဟာရိုက်ပါပြီဆိုနေပါလားเนาะကျော်တော့စားပြီစားပြီမြုံကြီးနဲ့ပွဲပြီးစားပြီမင်းသားကြီးဒါပါမမလို့ရဘူးကြီးတဲ့ခါမှမထွက်တာမလုပ်ရမယ်နော်ဒီလိုက်နားကဖို့လက်ပါအမှတ်ကတော့ကျွန်တော်36လည်းမရတော့ငါ6မိတော့ရိုက်လာတယ်ငါမိနေဆိုလီတော်ပြီဗောလို့မြင်ရဟုတ်ကဲ့ပါဗျာမင်းသားကြီးဘက်ကရှိသေးတယ်ရာသလောက်ယူဟုတ်ကဲ့ကိုလေးရေကျွန်တော်အပြင်မှာဆွဲတဲ့တော့30ခုံတို့36တို့လက်သမား2ယောက်ဘက်ကမရှိပါဘူးဗျာကြီးရတော့မူကျူးပြစ်တာဆုံးပြရမယ်ဟုတ်ကဲ့ပါညီလေးရေလက်သမားစာပဲဖမ်းမလွယ်ဘူးအေးလို့လက်သမားစာခြေထောက်နဲ့ထိုးတော့လက်သမားမဖမ်းနိုင်ဘူးဟုတ်ကဲ့ပါဗျာကိုစောတော့14ဟာမင်းသားကြီးနဲ့ရိုက်ရပါဗောလက်နဲ့ပုတ်မှမဟုတ်ဘူးလားလက်နဲ့ပုတ်နေပါတယ်ဟုတ်ကဲ့ပါဗျာတလုံးလိုက်ကောက်ပါဗျာကြံပြီဗျာလေဗျာဆက်ထားကြောက်စရာကြီးဗျာခရိုကြီးကတော့ဟုတ်ပါဘူးဆက်ခွန်ဆက်ခွန်ဆက်ခွန်ပေါ့ဗျာဒီမင်းသားကြီးဘက်ကโอเคပါဗျမင်းသားရဲ့တောင်းကြည့်โอ้เฮ้ยเฮ้ยကာလာကာလာဘာမှအမကတော့ချိုးနေလိုက်ခင်းနေတော့အမကတော့ခေါင်းဆိုးကို၅လီလောက်ရှိနေပါတယ်ဗျာလက်သမားညီလေးတွေကစာပေကိုအံ့အံ့ဖွင့်အာဟုတ်ကဲ့ပါဗျမင်းသားရဲ့ကဲဟိုဘက်ကဇက်ပြတ်ပြီးတက်ထွက်လာတဲ့ကိုမင်းသားရဲ့စာပေနဲ့ဒီဘက်ကတော့ဘန်နီဖြိုးရဲ့ကြံစီထိုးမဲ့လာစကိပြပြပါဗျာနော်ကျော်တို့ခေါချိုးပါဗျာအမခေါချိုးကျွန်တော်ထွက်တော့ရှိနေတယ်ဗျာ15ပါခေါချိုးမှာစောင့်ထိုးတဲ့စားပိတ်နဲ့တွေ့ပြီနေပြီနေပြီကမီးပိုက်တိုးတယ်ပိုက်တိုးတော့စိုက်တမျိုးနဲ့ဘာကြီးပြောလို့ပေးတော့ရတယ်ဟုတ်ကဲ့လင်းလင်းရကျွန်တော်ခေါချိုးကသူတို့စပွန်ဆာကပေးနေပါတယ်ဗျာအဲ့ဒါတော့မှကျွန်တော်တို့လက်သမားဘက်ကမထွက်သေးပါဘူးဗျာကိုလေးရဲ့ကဲဘက်ကတော့တက်နေထားကြည့်ပြီးတော့ခေါချိုးလေးစားတင်စားမယ်နော်ဟေးခေါချိုးစားရင်စားတင်ဟုတ်ကဲ့ပါဗျာကျွန်တော်အနေထားလေးကိုချက်ကြည့်လိုက်အောင်လက်သမားလေးနေထားတင်တယ်တို့ရောစာပေကိုတောင်းတဲ့ငါတို့ဆုံးစာပေကိုလက်နဲ့အံ့အံ့ထွက်နေဗျကောင်းကောင်းမိသွားပြီမာတင်ထားပြီကိုမင်းသားကြီးနေပြန်ပြီချိန်ထားတယ်ဘယ်လိုလဲမရဘူးမရဘူးဟိုဘက်ကယူမှာဟိုဘက်ကယူမှာမရဘူးခောက်ချိုးလဲဟိုဘက်ပဲယူမှာမရဘူးမရဘူးခောက်ချိုးလဲမရပါဘူးဗျာဒီဘက်ကအဲ့စာပေကိုဇောက်ထိုးပေးထားပါတယ်ခင်ဗျာအခုဆိုရင်တော့မလွယ်ဘူးတာလေမလွယ်ဘူးဖြစ်လားဟေးမလွယ်ဘူးဟယ်လိုအဲ့လိုမျိုးပြန်နေတော့လဲကြိုက်တယ်ခောက်ချိုးnice ပါစံခေါ်နေတာမရဘူးခေါ်နေတာခေါ်နေတာဒီကြီးခေါ်တာဟုတ်ကဲ့ပါဗျလက်သမားစပစ်ဝေးပါတယ်ဗျာဆွဲလို့ရယူပါနေဘယ်ခေါ်ချိုးပေးလဲကွာဘယ်ခေါ်ချိုးပေးလဲကွာ
ေညီလေးဘာပြောလဲကွန်မန်တရဲ့အားကြီးရဆက်ပေးပါဗျာ။ရှိနေပါတယ်။မိသွားပြီဗန်နီဖြုတ်မာတင်ထားပြီမောင်ရဲ့ပုတ်တယ်ဗျာနော်။ဟုတ်ကဲ့ဗျာချော်ပုတ်တယ်အတွက်ကျွန်တော်တို့ဒီဘက်ကအမစစ်တူဆိုရမှရောက်ပါကြ။ဘယ်ဖုန်းမခေါ်ပါနဲ့နော်။အော်ကောင်းပါတော့ကွာ။ကြားတယ်တိုင်ပေးတယ်။ကြားပါတယ်။အော်ကောင်းတယ်ကွာစပွန်ဆာကြီးရတယ်စပွန်ဆာကြီးဟာဝေးတယ်ဝေးတယ်ပြီးရခေါ်တယ်အမေကဟိုတူးလူထားပါတော့လူထားပြရတော့တော်တယ်နော်ဆာဗစ်လုံးဝဖမ်းလို့မလွယ်ဘူးဟုတ်တယ်ဒါလေးဆာဗစ်ဖမ်းလို့မလွယ်ပါဗျဝေးပါတယ်ဗျအဲ့ဒါလေးဒါကြီးနဲ့ရိုက်နေတာဝေးနေပါတယ်ဗျအောင်400ဖြစ်သွားပါပြီဗျအဲ့လိုယူလို့မရတော့ဘူး1400တွေဖြစ်သွားပြီဖျောင်ရင်ဘလူးရှစ်တယ်မသေးဘူးဒါဟုတ်တယ်ဗျာနော်ဒီဒါလာလက်ကြီးနဲ့ဆွပစ်လိုက်တော့ပါပဲဗျာအဲ့လောကငုံပစ်လိုက်ပြီလက်ကတည်ရေးသားလေးอ่ะကဲကျွန်တော်တို့ဒီဘာဗန်ဒီဖြိုးတော့လည်းတချင်းစာသားလေးတဖြည်းဖြည်းနဲ့ကြက်လာပြီဗျာနော်ဘောဘကတော့ကိုမင်းသားကြီးကကြိုးကွက်တွေပြောင်းမလားစောင့်ကြည့်ရမယ်ချာလာပေးပြီဟုတ်ကဲ့ပါဗျာပြန်ပြီဖေးပြန်ပြီဟိုးလွဲချော်သွားတယ်ဟိုထော်တော့ဝေးလို့နော်အေးလမ်းနဲ့ဖမ်းတာဖမ်းတာမင်းသားကြီးနဲ့တက်လာတော့နော်ကျွန်တော်ဒီစိတ်ပါမင်းသားကြီးကထုမှာပဲမင်းသားကြီးကတော့ထုမှာပဲဗျာ14000ပြုတ်ပါပြီရေလိုကြီးလေးကြီးอ่ะချက်ချင်းပြောင်းလဲသွားတယ်ကဲကိုမင်းသားရောပြီးသွားတောင်းဟာပြီးသွားပြီလိုက်ကောင်းโอ้လိုက်ကောင်းလိုက်ကောင်းစားနေတယ်နာနာပုံကသူကစားပြန်လက်သွားတော့မလွယ်ဘူးလို့ခြေစွန်းနဲ့ဩဟုတ်ကဲ့ပါဗျာသူကခြေစွန်းနဲ့ကျွန်တော်တို့ပြီးတဲ့ခါကျရင်ကျွန်တော်ခြေတော်လေးခေါင်းမှာသုံးလို့ပါဗျာပေးပြီးတော့ပေးပြီးတော့အမလေးပြီးတော့တော်ပါသေးရဲ့ဗျာပေးပြီးတော့ဒီလိုလုံးလုံးပေးပြီးအဲ့လိုလိုပေးပြီးလို့ခလိုရတယ်ဟိုပါလဲကွာအဲ့တော့ဘာသူချိန်ပြီနော်တမသူချိန်ပြီနော်တမသူချိန်ပါဗျာကျွန်တော်လက်နေကာကွယ်စရာမလိုတော့ပါဘူးဗျာโอเคအမတော့72ပါဗျာဟုတ်အာမေရှင်ကြီးလူလေးမရောက်လားကျမပတ်ပတ်ပြစ်ထလို့မရတော့ဘူးရှာတယ်လေပေါ်ပေါ်လုံးနေရတယ်ဟုတ်ကဲ့ပါဗျာ27ပါဗျာမခန့်ကြည့်ရနော်ရောက်ပါပြီ7ပါပြီညာဦးရလားတော့လည်းမင်းသားကြီးစားလို့မရဘူးတကွညော်တော့လည်းမင်းသားကြီးစားလို့မရဘူးဘယ်ကင်းဟိုကသွားပါဗျာမင်းသားကြီးစားရင်တော့တော့ပါဗျာတိုင်းနေမှာသွားအမကြီးစားမှာအော်ရှာပါဟုတ်ကဲ့ပါဗျာအိတ်ချင်းပါပြီဗျာ82နဲ့အမှချိန်ပါတယ်ဗျာပြောတယ်နော်ဒါလေးနော်အဲ့စပေးကပြင်းပြင်းဆိုတော့လက်လန်လန်ထွက်တယ်နော်မပြည့်တော့ခြေတော်ရှိတော့ဘူးတော့ပိတ်သွားပြီခြေတော်တော့ခေါင်းသုံးမရဘူးလားဗျာခြေတော်ကခေါင်းသုံးလို့ရပါတယ်နော်အကုန်လုံးပါနော်ဆိုလိုရင်းအဓိပ္ပာယ်ကကျွန်တော်တို့အဲဒီပုံမှန်တိုင်းခတ်တာနဲ့လက်နဲ့အဲ့လိုပြန်သွားတာပါနော်ကျွန်တော်ပြောတာမင်းသားရဲ့စပေးကတော့ကျွန်တော်တို့မြဝါထင်းတွေ့ရရင်တကယ်ကောင်းပါတယ်ဗျာအားကြီးတယ်နော်အေးကျွန်တော်ပိုက်လို့လဲအမီးမပြောသူသူမင်းသားမင်းသားအရှိလေးကြည်စံဟိုမင်းသားရတော့ကျော်တော့ဟုတ်ကဲ့ပါဗျာလက်တူးပါဗျာအရာပဲစားနေတာတွေ့ရပါတယ်ဒါရပဲရမ်းမရဘူးမင်းဦးလာကိုလေခောက်ချိုးတော့မရဘူးလေဘလို့လဲဘေးကြီးဗျာကျွန်တော်ပဲလာမင်းတာဘောစီဘလို့လုပ်ဖို့လဲလက်နဲ့ကိုကွင်းရတန်းရဟိုလက်သမားလေးရောဟုတ်ကဲ့ဟုတ်ကဲ့ကြည်လိုက်သူတို့ပြောတဲ့စကားတိုင်းပြောရတာလေဟုတ်ပါတယ်ဗျာကြာလေစပိညာအချွတ်ကြီးမင်းသားရဲ့စပိလေးကမင်းသားရဲ့ဟုတ်ကဲ့ပါဗျာကျွန်တော်ပြောင်းပါလားကြောင်းရောက်လာပါလားဖုန်းထဲမှာမလို့မပြင်းတာအပြင်မှာပြင်းနေငါပဲနေတော့ပါသေးတယ်ဟုတ်ကဲ့တူအော်ပါဗျာဘာခဏတော့မပြီးတော့မင်းသားရဲ့ဆွဲတူးတော့ဖြစ်သွားပြီမင်းသားရဲ့သဘောနိုင်တာကိုကိုမင်းသားကြီးတဲ့စပိလေးကြီးနေတာဘောနေပြီရေတောက်အောင်လို့အေးပွဲပြီးမှပဲရေတောက်မယ်ထင်ပါရဲ့ဗျာကိုမင်းသားကြီးစပိလေးကြီးနေတာလားတဲ့ပြိဿတ်တွေကမင်းနေပါလေဆော်ဗစ်လေးကြီးဘွဲကကျွန်တော်ကြည်ကောင်းမလလုံးနဲ့နည်းနည်းလွဲနေတယ်ဗျ။အာတတရာပဲမှောက်ပြန်ကြီး။ပြန်ပြန်ပြီးလို့ပြန်ပြန်ပြီးလို့မကန်တော့မကန်ဘူးကြာချိတ်သွားတယ်နော်။ဟုတ်တော့ရိုက်လိုက်ပြီ။ကဲဒီနေ့ကတော့ကျွန်တော်တို့မန်းပန္နနာကိုမင်းသားကြီးတော့ကာချိုးကာခွက်တွေကစုံတယ်မစုံသေးဘူးဗျ။ဘွဲကပြီးတော့မင်းသားကြီးပါပါ။ဟုတ်တယ်ဗျ။အမကြည့်ပါအောင်ဗျာ။ကဲဗန်ဒီဖြိုးနေပါပဲတောက်လျှောက်ကြီးဗျ။လက်နဲ့ဖမ်းတာပိုခက်တယ်ဘာလို့သူကအားမာတယ်ဆိုတော့ကျွန်တော်ခံလိုက်လေလက်ကလန်လန်ထောက်ရတယ်ဘုရားကြီးကြောင့်ရင်းနဲ့တက်စီကိုတဲ့ဘယ်လိုပြောရမလဲကိုတဲ့လုံရဒစ်စတုံးလို့ပြောကြည့်ပါတော့နော်ညီလေးနော်
ตรงนี้ลงยาดิสโก้หมดเนาะเนี่ยโอเคป่ะเนี่ยดิสโก้ลงยาบ่อันนี้มาอะหลุเปียวบิซี้ล่ะแกล่ะเนาะซุปุ้ยวันอะหลุเปียวหินโบยาบ่ะดิยีเล่ครุยะมีนายีกองๆเนี่ยမျိုးเล่จ้องไดโตเตะคัดติบิบ่ะเฮาแกบ่မျိုးเล่โตจ้องไดโตท้ายยอกหินเนาะดีป่วยโหจ้องดีกวยมาเว้เตะไปมาเว้เนี่ยเนาะไผ่ตะหลายเข้าบ่เนาะไผ่ตะหลายเนาะเข้ามาบ่าเนาะจ้อรุ โทรทาบีวีเลยเปียโอเคโกบากินเมเป้บาเด้ติดตรงเป้เมโหลเด้ตะเกยเปล่าดาบาโอเคบอลลูนเนี่ยซ่อมเลยซื้อเนาะติดตรงเป้บาเด้บอลลูนเนี่ยโอเคบาเปียอตอซูเลยบาพี่เปียโฟออฟเฟตบาเปียอ่ะมากก็เจอเราโฟหอบบามาดาบีกองๆมาดีนาบีโกมินาบีกองไม่ไต่บาเปียเปียกองเนี่ยไม่ไต่ดอเลยเปียเนาะโอเคโฟมา ဟုတ်ရသေးရပါလားဟုတ်လားကောင်းပါတယ်ဗျာဝိုက်ဖိုးပါဗျာကျွန်တော်တို့မကြည့်ပွဲဆိုတာတော့ဒီပွဲကမရှိတော့ပါဘူးဗျာမင်းသားကြီးစာဘက်ကလည်းကြောက်ဖို့ကောင်းပါဗျာကျိုးတယ်ဆိုတဲ့မန်နကမန်နေမှာအဲ့ဒီမန်တန်မိုးရှိဆုံးဗျာရိုက်နေလေကိုယ်အားနေတကယ်ရုပ်ခေါ်လာတော့ဘယ်ချိုးချိုးကောင်းနေပါလေဗျာနောက်ပိတ်ဆုံးလုံးရိုက်ချသွားလားဟုတ်တယ်လူကြီးတော့ကိုယ်အားနေချက်ကရုပ်သုံးပေစီ อ๋อตะเบซี้โยย้ายมาละอืมไปเมลูกไปเลยตะเบซี้ชื่อเยซาเบโทราบิกองกองเตียมีโลตีเตียมีโลชัยยงเลยไปฉိတ်ท้ามาเลยเนาะจ้ะไม่ได้ว่ะจ้ะเราตรงนายีกวยเราโซโลชื่อโซมีโลโกเมนายีเนี่ยพี่เสนเนี่ยปวยชื่อบาเลยเนาะเราตรงนายีกวยเราจ้ะแท้ล้วนไปบาเลยเกงตอบาบิโลกวยเราตะเวลิเนี่ยวนไปบาเปียเราคือซอเนาะแกเราสับบาเลยเปียจ้วยยี้เนี่ยเยฉะเนี่ยเนาะเยมะคะเนี่ยพอวาเนี่ยดู ကျွန်တော်မောင်ပိန်ရဲ့ကြောင်လိန်နေကြည့်ရတော့မယ်ဗျဒါပါပွဲလဲကဲဘန်နီပြောတော့ဗာလဲပြည့်မပါဘူးဗျာဘယ်သူနဲ့လဲဟုတ်ကဲပါဗျအပန်းနဲ့အပတ်နဲ့ဩโอเคပြည့်စေမပါပါဘူးကျွန်တော်အပန်းနဲ့အပတ်နဲ့ပါအားကြီးပါမယ်ငါးပေးသူကငါးပေးတစ်ဆယ်တောင်းခန့်တယ်ဗျငါးပေးတစ်ဆယ်တော့မဖြစ်နိုင်ပါဘူးဗျကဲကျွန်တော်စားပေးပြန်ပြီးတော့ဘန်နီပြောတော့ညှိနေတယ်ပေါ့เนาะကျွန်တော်ပိုက်
ေးကိုလည်းညှိနေပါတယ်ဗျ။အမောင်မြောက်ပဲမြင်မြင်။ဟုတ်ပြန်တော့ဗျာ။ဘိုင်းနဲ့မြန်မာနဲ့ဝဲရှိတယ်ကျွန်တော်တို့၃နိုင်ခွဲတော့ကြာရင်အဘက်နဲ့ကဲပါဗျာကျွန်တော်တို့ပွဲကောင်းများရှင်ကျွန်တော်တို့ထပ်လွှင့်ပေးပါမယ်ဗျာကျွန်တော်တို့ပြင်ပေးပါမယ်ဗျာ